ကွေးတိုင်းနိုင်မြို့ဝယ်မှာပြည်သူတွေကိုချင်းချောင်ဝေတောင်းခံနေတဲ့စစ်ကောင်စီရဲ့စစ်ဆေးရေးကိုဒေသကာကွယ်တပ်ဖွဲ့များကဇွန်လ22ရက်နေ့မှာပူးပေါင်းတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးပြီး5ဦးဒဏ်ရာရရှိသွားတယ်လို့မြိုင်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့တရင်နှစ်မှာဘူခရော့စ်ကပြောပါတယ်ပထမဆုံးအယောက်20နဲ့ကတ်ပြီးတော့အဆက်ဝဲနဲ့ပြစ်ပြီးတော့လက်နက်ငယ်နဲ့ဝိုင်းပြေပြီးတော့လှုပ်တာ2ယောက်ပြီးတယ်5ယောက်ထန်ရတယ်အဲ့ကြက်လေးနဲ့ဒီကောင်တို့မျိုးတွေကနေတက်ကူပြီးတော့လာကြတဲ့အတွက်ကျွန်တော်တို့ကပြန်လဲဆုတ်ခွာလာတာပေါ့အင်းကအတားလွန်နဲ့ဆိုတော့အဲ့ဒီစစ်ကောင်စီရဲ့စစ်ဆေးရေးဂိတ်မှာအင်းအား15000လောက်ရှိပြီးဆက်လက်နဲ့တက်ဆင်ထားတယ်လို့အနီးအနားအတိုင်းအမြင်တွေမှာလည်းကင်းပုံပုံစံမျိုးချထားတယ်လို့ဆိုပါတယ်တိုက်ပွဲအတွင်းနှစ်ဖက်ပြန်လဲပစ်ခတ်မှု45မိနစ်လောက်ကြာမြင့်ခဲ့ပြီးဒေသကာကွယ်တပ်ဖွဲ့ဝင်များအထိကိမရှိဘူးလို့ဘူခရော့စ်ကဆက်ပြောပါတယ်ဒီဘက်မှာတော့တိုက်ထိကြိုက်တန်ရရတော့ကျွန်တော်တို့ကအရင်စပြရတာဆိုတော့ကြတော့မရှိဘူးရအဲ့လိုမျိုးထိကြိုက်တန်ရတော့ရရှိတာမျိုးမရှိဘူးရဒီဘက်ကတိုက်ပွဲကြခြင်းက45မိနစ်လောက်လောက်ကြာတယ်ဒုံးနေတော့ကျွန်တော်တို့ကချတာမြိုင်မြို့နယ်အတွင်းမှာစစ်ကောင်စီတပ်ဖွဲ့ဟာမြို့ပေါ်နဲ့ပြည်ရွာအချို့လောက်မှာသာနေမီဆူမိုးထားနိုင်တော့တာလည်းဖြစ်ပြီးကျန်နေရာတွေအားလုံးကိုဒေသကာကွယ်တပ်ဖွဲ့များကဆူမိုးထားနိုင်ပြီဖြစ်တယ်လို့ဘူခရော့စ်ကဆိုပါတယ်စကန်နေမှာစကန်ငယ်လေးတွေမှာဆိုလဲကျွန်တော်တို့တွေအကုန် white ထားပြီးကျွန်တော်တို့ကအစီအရာကကျွန်တော်တို့ဘာမှမလုပ်ဘူးကျွန်တော်တို့ကဒီတိုင်းထားတော့တာမျိုးတွေရှိတာအဲ့လိုမျိုးနေမီဆိုးမှုမှုကတော်တော်ရကြီးပေါ့ဒီအဲ့ဟွာပဲကြံတော့တာပေါ့မြို့ရဲ့ဒီယူလေးရွာရဲ့ကျွန်တော်တို့ဟွာရဲ့ဗာလဲစကန်ငယ်နှစ်ခုဒါပဲကြံတော့တာပေါ့ဒါပြင်နောက်ပိုင်းကာလတွေမှာမြို့ပြကိုတိုက်ခိုက်တဲ့စစ်စင်တွေကိုအချိန်မြင့်ဆောင်ရွက်တော့မှာဖြစ်လို့မြို့ပြနေပြည်သူတွေအနေနဲ့စကောင်စီအုပ်စုရှိရာနေရာများနဲ့ဝေဝေးနေကြဖို့အတွက်ကိုလည်းတိုက်တွန်းပြောဆိုထားပါတယ်။ယခုတိုက်ခိုက်မှုကတော့မြိုင်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့တရင်နှစ်တက်ခွဲ1တက်ခွဲ3ရေစကြိုပြည်သူ့ကာကွယ်တပ်ဖွဲ့ Selenji Special Task Force အကွက် People Defense Force တို့ကပူးပေါင်းတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။